ဆရာမကြပြင်မဲ့မြန်မာသင်းရဲ့လူစင်းကိုတော့အနှဲငယ်တုတ်ထိချင်ပါတယ်။အခုနိုဝင်ဘာလအတွက်ဖီဘာတီးမတ်ပြုတ်နိုင်ငံတကာခြေစမ်းပွဲစဉ်ဖြစ်လာမယ့်နိုဝင်ဘာလ14ရက်နေ့မှာတော့စင်ကာပူသင်းနဲ့ရှင်ပြိုင်ကစားဖို့အတွက်မြန်မာသင်းရဲ့ပီးသက်လူစင်းကိုတော့နိုဝင်ဘာလ17ရက်နေ့လူကြီးခေါင်းချချိန်မှာမြန်မာနိုင်ငံဘောလုံးဘွဲ့ချုပ်ကထုတ်ပြန်ခဲ့ပါတယ်။နီပြချုပ်ဦးမျိုးလိုက်ဝင်းဟာစင်ကာပူသင်းနဲ့ရှင်ပြိုင်ကစားမယ့်နိုင်ငံတကာခြေစမ်းပွဲစဉ်အတွက်မြန်မာသင်းကိုကစားသမား35ဦးနဲ့စတင်လေ့ကျင့်ခဲ့တာဖြစ်ပေမဲ့အပိသက်လူစင်းကိုထုတ်ပြန်ကြေညာခဲ့ရမှာတော့ကစားသမား10ဦးထိရှော့ချခဲ့ပြီး25ဦးသင်းနဲ့စင်ကာပူနိုင်ငံကိုထွက်ခွာသွားခဲ့ပြီဖြစ်ပါတယ်။စင်ကာပူသင်းနဲ့ရှင်ပြိုင်ကစားမယ့်နိုင်ငံတကာခြေစမ်းပွဲစဉ်အတွက်နီးပြချုပ်ဦးမျိုးလိုက်ဝင်ထုတ်ပြန်ခဲ့တဲ့မြန်မာသင်းရဲ့အပိသက်လူစင်းမှာတော့ကျော်စင်ဖြိုးပြဖြိုးသူနေလင်းထက်တို့လိုကုသမားကောင်းတွေပါဝင်လာတာကိုတွေ့မြင်ရပါတယ်။လက်ရှိချိန်မှာကျော်စင်ဖြိုးဟာမြန်မာဘောလုံးလောကရဲ့အကောင်းဆုံးဂိုးသမားဖြစ်ရပ်တည်နေလဲရှိသလိုပြဖြိုးသူကလည်းတေးလင်ကတင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်တုန်းကသူ့ရဲ့အကောင်းဆုံးလက်စွမ်းတစ်ခုကိုပြသနိုင်ခဲ့တဲ့အပြင်နေလင်းထက်ကလည်းလက်ရှိကျင်းပနေတဲ့မြန်မာ National League ပြိုင်ပွဲတွေမှာကလင်းရှစ်အများဆုံးရရှိထားတဲ့ဂိုးသမားတဦးဖြစ်တာကြောင့်ဂိုးသမားနေရာအတွက်ရွေးချယ်ထားမှုမှာတော့အပြစ်ပြောစရာမရှိတာကိုတွေ့မြင်ရပါတယ်။ဦးမျိုးလိုင်ဝင်းကမြန်မာသင်းရဲ့နောက်ခံကစားသမားတွေဖြစ် Shell United တင်ကအောင်ဝနာဆိုဇွဲခတ်မင်းတဟင်းဆိုနန္ဒကျော်ဟင်ဖြိုးဝင်ရန်ကုန်ယူနိုက်တက်တင်ကသူရိန်ဆိုကျော်ဖြိုးဝင်ဒဂုံစတားတင်ကဇော်ရဲထွန်းနဲ့ကမ်ဘောဒီးယားကလပ်ထရီဗီအာမီတင်ကဆိုမိုးကျော်တို့ကိုရွေးချယ်လာတာကြောင့်ပွဲနေ့မှာဦးမျိုးလိုင်ဝင်းအနေနဲ့ဆိုမိုးကျော်ကိုရှဲယူနိုက်တက်တင်ရဲ့နောက်ခံကစားသမား၃ဦးနဲ့တွဲဖက်ပြီးအသုံးပြုလာနိုင်ခြေရှိပါတယ်။ကွင်းလဲကစားသမားတွေကိုရွေးချယ်ထားရမှာတော့ရန်ကုန်ယူနိုက်တက်တင်ကဝေလင်းအောင်ဇော်ဝင်းသိန်းအုတ်ကနိုင်ဟန်တာရီယူနိုက်တက်အသင်းကလာရင်မောရာ ISP အသင်းကခိုင်ရဲဝင်ရှဲယူနိုက်တက်အသင်းကမြက်ကောင်းခန့်နဲ့ရင်းအောင်ကမ်ဘောဒီးယားကလပ်နာဂေါ်ဝအသင်းကတီဟာဇော်မလေးရှားကလပ်နီဂရီဆမ်ပီလန်အသင်းကဟိန်းထက်အောင်ဒဂုံစတားအသင်းကဆော်လမန်ထိုင်းလိကလပ်လန်ဖွန်ဝါရီယာအသင်းကမောင်မောင်လွင်တို့ကိုရွေးချယ်ထားတာကြောင့်ပီပါကလပ်အသင်းတွေမှာတွားရောက်ကစားနေကြတဲ့မြန်မာကစားသမားတွေနဲ့မြန်မာ National League ကကစားသမားတွေကိုဘလိုတွေအချိုးကျကျပေါင်းဆက်ပြီးပွဲနေ့မှာဘလိုတွေအသုံးပြုသွားမလဲဆိုတာကတော့စောင့်မျှော်ကြည့်ရှုသွားရမှာဖြစ်ပါတယ်။ဦးမျိုးလိုင်ဝင်းရွေးချယ်ထားတဲ့မြန်မာသင်းရဲ့အပိသက်လူစင်းမှာထူးထူးခြားခြားပြောစရာဖြစ်လာတာကတော့မြန်မာသင်းရဲ့တိုက်စစ်ကစားသမားတွေပဲဖြစ်ပါတယ်။ဦးမျိုးလိုင်ဝင်းကမြန်မာသင်းရဲ့တိုက်စစ်နေရာအတွက်ထိုင်းလိကလပ်ချင်းရိုင်ယူနိုက်တက်အသင်းကတိုက်စစ်ကစားသမားဝင်းနိုင်ထွန်းနဲ့ဟန်တာရီယူနိုက်တက်အသင်းကတန်တိုးအောင်တို့ကိုရွေးချယ်ထားပါတယ်။အခုရွေးချယ်ထားတဲ့တိုက်စစ်ကစားသမား2ဦးကိုပြန်ကြည့်ရရင်တော့ဟန်တာရီယူနိုက်တက်အသင်းရဲ့ကစားသမားတန်တိုးအောင်ဟာသူ့ရဲ့မိခင်ကလပ်အသင်းမှာပုံမှန်ပွဲထွက်ခွင့်ရရှိနေပေမဲ့အခုနဲ့ဘောလုံးရာသီမှာဟန်တာရီအသင်းအတွက်တွင်ကို၄ကိုသာတွင်ယူထားနိုင်ခဲ့တဲ့ကစားသမားဖြစ်တဲ့အပြင်ဝင်းနိုင်ထုံးကလည်းချင်းရိုင်ယူနိုက်တက်အသင်းမှာပွဲထွက်ကစားကွင့်ရရှိဖို့အတွက်ရုန်းကန်နေရတဲ့ကစားသမားတဦးဖြစ်တာကြောင့်ဦးမျိုးလိုင်ဝင်းတယောက်ဘလို့အတွေးတွေနဲ့ဒီလိုကစားသမားနှစ်ယောက်ကိုရွေးချယ်ထားလဲဆိုတာကတော့စဉ်းစားမရဖြစ်နေရပါတယ်။ဒီနေ့တင်ဆက်မှုကတော့ဒီလောက်ပါပဲ။ဗီဒီယိုထဲမှာပြောမိဆိုမိအမှားရှိသွားရင်လည်းတဘရာကြီးကြီးနဲ့ခွင့်လွှတ်ပေးကြဖို့တောင်းဆိုချင်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုလည်းကျေးဇူးတင်ပါတယ်။